ဒီကောင်လေးကဒီဟာဖြစ်လိုက်တာပေါ့ဒီကောင်လေးကဘယ်ပြောမလဲဒီကောင်လေးကအဲစိတ်သွွားကောင်းမဲ့လို့ထင်ပေမဲ့အတွင်းမှာပုံနေလူကြောက်ကြားတွေအများကြီးပဲလေအတွင်းမှာမိမဆန်နေယောက်ျားတွေအများကြီးအမအလိုတွေတွေ့ခဲ့တာဟုတ်တွေ့ခဲ့ဆိုတော့မှ ก็อยากจะยังสั่นเลยอยากจะปิดตาเลยตาวินยูมูตาวินกันหมดเสร็จพี่แล้วตัวอ่ะอม่าตู้เสร็จอยู่ใจตาตัวสิทธิ์บัวเรายังกองเลยลูกแรงของคุณญีจินเลยสิทธิ์บัวยังกองเลยอ่ะสิ่งเนี่ยแทบทุกจานเลยเราไม่ป่าวรู้ป่ะไม่รู้สออม่าสิ่งเปลี่ยนได้ป่ะเนาะสิทธิ์จันตา relationship ป่ะ ပြောရရင်အမောက်တက်နေရပြောမှရှိတယ်တိလားအဲ့လိုမျိုးဟိုအချင်းနဲ့ကြောင့်အချင်းချင်းလည်းမအများကြီးမဖြစ်ချင်ပါဘူးအဲအခုစိတ်ကျန်းတာရတဲ့ဟိုဟာပေါ့အချင်းနေပေါ့စိတ်ကျန်းတာပါတယ်မအောင်စိတ်ကျန်းတော်လည်းထားပါတယ်ဟုတ်ဟုတ်ဒီကဟိုဟာပေါ့ပွဲလုပ်တဲ့ညီမလေးပန်းလို့ရအောင်ကြတော့အမအဲပန်းလို့ရအောင်ထုတ်တဲ့ဥဒါ plus brand ကိုလေစကင်ကဲကိုအမသုံးတာနည်းနည်းလောက်ရှိပြီအမကိုရင်သုံးတာအဲ့ဒါကြောင့်ညီမလေးဒီစာရုံဖွင့်နေချိန်မှာဖိတ်လို့လာဖြစ်တာပါဟုတ် มาซัวต้มนี่ก็เยอะอ่ะแม่ก็ไม่ได้ทําป่ะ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 มาเกเรไล่ใจเลยตู้เสียต้มน่ะส่วนสกินแคร์เยขาวช่อเยขาวช่อเยใส่ไล่ป่ะเนาะขาวช่อเยโคเนชั่นเนอร์เยแฮร์ไวท์เยอ่ะมาอูเล็กสีต้มนี่ล่ะยังใจเลยไอ้ญาติมาหยอดบ่เนี่ยตัวดิโลบาเว้ยอม่ารู้อ่ะหัวบ่อ่ะบ่ต้องใส่เหยเลยจ้ะเอาเลยไอ้โหลชิจ้างโหตีใส่เนี่ยไม่เปล่าจิมาอูใส่ชั้นตาเลยบ่ว่าทุกคู่ป้ายใส่นี่บาเลยบ่ฮะโอเคครับ
အမအပိုးလုံးမကြိုက်ဘူးသူလည်းပိုးလုံးမကြိုက်ဘူးတယောက်ကစိတ်တူတယ်အဲ့လိုအပိုးလေးလည်းမပြောတတ်ဘူးပေါ့အဲတယောက်လိုတာတယောက်ဖြစ်ပြီးတယ်အဲ့လိုမျိုးနေတာပေါ့အဲ့လိုမျိုးကြတော့သူတို့အနေနဲ့မှရိုးရဲထင်တာအမှန်တော့မဟုတ်ဘူးကိုယ်ရဲ့စိတ်ထဲရှိတဲ့အတိုင်းနေတာအဲ့လိုမျိုးဒါပေမဲ့အရင်ကတော့ကိုယ်ကလှတာတယ်နော်သူအမျက်နှာလေးဆိုတော့အားလှတာပဲထိုးတာလည်းဆိုတော့ပြောတာလည်းပေါ့ကဘာကြောင့်လို့လဲဘာကြောင့်လဲဆိုတော့အမှန်တော့ရုပ်ကတော့ဒီတိုင်းဒီတိုင်းမှာပဲမဘာမှပြောင်းလဲထားတာမရှိပါဘူးဒီရုပ်ပါပဲငယ်တဲ့မွေးတဲ့ကဒီရုပ်ပဲဒါပေမဲ့လည်းပါလဲဆိုတော့စိတ်ပေါ့နော်စိတ်ကအဲစိတ်ကပျော်အောင်နေတယ်စိတ်ချမ်းသာအောင်နေတယ်ခုနမှရှိရလူတွေကစိတ်ချမ်းသာအောင်ထားတယ်နောက်ပြီးတော့အဲသမီးလေးနဲ့နှစ်ယောက်ကနှစ်ယောက်ဘဝပေါ့နော်ပျော်စိတ်ချမ်းသာအောင်သမီးလေးနှမှရှိရတဲ့အခါကျတော့စိတ်ချမ်းသာလို့ပေါ့အဲ့ဒါပြောအခုတော့မရှိတော့ပါဘူးသူစိတ်ချသွားပြီဆိုရင်တာပေါ့ရင်တော့တော့အရန်ပေါ့ကလေးအခုချုပ်ချယ်တယ်ဆိုတော့အမေတွေဖက်တာတယ်သူကရန်ချုပ်ချယ်တာရန်အဲ့လိုပေါ့တကူမားမှာโซ่อ่ะငယ်တုန်းကလည်းချုပ်ချယ်တယ်အမအိမ်အောင်ကြပြီးတော့အိမ်အောင်ကွဲတော့လေအမေကဟိုအဲ့လိုကြီးတော့မဖြစ်သေးကြဘူးဒါပေမဲ့ဖြစ်လာမှတော့မတတ်နိုင်ဘူးပေါ့နော်အဲ့လိုအချိန်မှာထပ်ပြီးတော့မှားမှာဆိုတာဟိုကောင်းကြီးနဲ့ငကိုလေးကအမတို့ကတိတယ်ငငယ်လေးကလေတိတယ်အမေကလည်းကောင်းကြီးကိုတိတယ်ဒါပေမဲ့အဲ့လိုပေါ့အာပြန်တွေ့တဲ့အချိန်မှာကျတော့ तू ဘလို့ပြင်းနေလဲဘလို့ပြောင်းလဲနေလဲမသိဘူးလေအဲ့လိုမျိုးဆိုတော့အမကကျတော့အမကတခုဆိုရင်အဲ့လိုအားနာတတ်တယ်အဲပြီးတော့ယုံရွယ်တယ်အမေကအမစိတ်တွေတိတာပေါ့နော်အဲ့လိုမျိုးတွေဆိုတော့အဲ့လိုအလိန်ခမ်းမောင်ညာခမ်းမောင်ဆိုးတာပေါ့လေဒါပေမဲ့နောက်ပိုင်းကျတော့ကောင်ကြီးရဲ့ရက်တိမှုမှန်ကန်တဲ့အတွက်အမေကအခုတော့မဆွေးတော့ဘူးပေါ့။ဒါပြောတော့ကောင်ကြီးကအကုန်လုံးရင်းနှီးလို့ရှိရင်ရုပ်တရားနဲ့နောက်ကြောက်တယ်။ဟုတ်။အဲ तू ဘာပေါ့ရုပ်တရားကြောက်နေဆိုတာဒါ तू စိတ်ပေါ်တာမသိတော့ဘူး။လူကတော့အပေါ်ရန်ကြည့်ပြီးတော့ဆုံးဖြတ်လို့မရဘူးလေ။အပေါ်ရန်ကြည့်ရင်အရန်အချိုတာရင်ကျေးပြီးတော့အဲ့လိုပေါ့အော်တွေ့ရတယ်ဟဲ့အဲဒီကောင်လေးကဒီဟာဖြစ်လိုက်တာပေါ့ဒီကောင်လေးကဘယ်ပြောမလဲဒီကောင်လေးကအဲစိတ်သွားကောင်းမယ်လို့ထင်ပေမဲ့အတွင်းမှာပုံနေတဲ့လူယောက်ျားတွေအများကြီးပဲလေအတွင်းမှာမိမဆန်တဲ့ယောက်ျားတွေအများကြီးအမအဲ့လိုတွေတွေ့ခဲ့တာဟုတ်တွေ့ရဆိုတော့အမပေါ်ရင်ကြည့်ပြီးတော့မရောမဆုံးဖြစ်တော့သူယောက်ျားရဲဆန်တယ်ယောက်ျားပြီးသားတယ်တာဝန်ယူမှုတာဝန်ခံမှုရှိပြီးတော့သူကအမသူ့စိတ်ကိုစိုက်တာသူကအဲစိတ်သွားတာအရန်ကောင်းတယ်အလူလူတိုင်းကိုကူညီခြင်းနဲ့စိတ်သွားအရန်ကောင်းတယ်နောက်ပြီးတော့အဲပြီးတော့ပါလဲဆိုတော့သူကအကောင်းမြင်စေရမ်းများတယ်ပေါ့နော်အဲ့လို तू ကအကောင်းမြင်စေများပြီးတော့သူ့တခုလာလို့ရင်လာသူအဲ့မှာစိတ်တို့ပြီးတော့ပောက်ကွဲတာအမှန်တော့ तू ကအကောင်းမြင်စေများတယ်စိတ်နဲ့ထက်ထူကြတယ်လို့မဟုတ်ပါဘူးဘယ်လိုပြောမလဲဆိုတော့အမအအဆင်ပြေတဲ့ပေါ့နော်စိတ်ချမ်းသာတဲ့ relationship ပေါ့စိတ်နဲ့ထက်ထူတာစိတ်နဲ့ကိုနေရတော့ကိုနဲ့စိတ်နဲ့တောင်အများနဲ့ထက်ထူမကြနိုင်ဘူးလေဘယ်တော့မှလူကပြည့်စုံတယ်ဆိုတာမှမရှိတာဒါပေမဲ့လည်းအခုစိတ်ချမ်းသာရတဲ့အဲ agent နဲ့ relationship ပေါ့အမတို့ရောစိတ်မကောက်ဘူးငယ်အရင်တော့စကြေခါတာတယောက်တော့တယောက်မသိသေးတော့အဲကတော့ဆတော့ဒါတော့ရှိတာပေါ့နော်ဒါပေမဲ့အဲ့လိုဝင်လေးမပြောတာများတယ်စိတ်ကောက်တာမရှိရံပြစ်တာတိတ်မရှိဘူးအမတို့အဲ့လိုပြောရင်လည်းအမတို့တက်နေကြပြောမှရှင်းတယ်သိလားအဲ့လိုမျိုးဟိုအချင်းနဲ့ကြောင်းအချင်းကြီးကြောင်းလည်းမှအများကြီးမဖြစ်ချင်ပါဘူးအခုစိတ်ချမ်းသာရတဲ့ဟိုပါပေါ့အချင်းလေးပေါ့စိတ်ချမ်းသာရပါတယ်အမတို့စိတ်ချမ်းသာအောင်လည်းထားပါတယ်ဟုတ်